အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးက laptop တွေမှာကျွန်တော်တို့ memory တိုးတဲ့အခါပေါ့နော်ကျွန်တော် memory တိုးတဲ့အခါကိုယ့်ရဲ့ laptop က memory အမျိုးအစား DDR2 လား DDR3 လား DDR4 လားဆိုတော့ဘယ်လိုကြည့်ရမလဲပြီးလို့ရှိရင်ကိုယ့်ရဲ့ laptop မှာပါတဲ့ memory က speed ဘယ်လောက်လဲကိုအဓိကတော့ကို laptop မှာ slot အပေါ်ပါမပါပေါ့နော်ကျွန်တော်ကြည့်မှဖြစ်ပါတယ်အားလုံးပဲကျွန်တော်နဲ့အတူဆက်လိုက်အောင် Ladies and gentlemen, please welcome. Okay ကျွန်တော်တို့ပထမဆုံးကျွန်တော်ရဲ့ကွန်ပျူတာမှာပေါ့နော်ကွန်ပျူတာရဲ့ laptop မှာအောက်ကကျွန်တော်တို့ဒီမှာ taskbar ဆိုတာရှိတယ်အဲဒီ taskbar မှာကျွန်တော်တို့ right click ထောက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ task manager ဆိုတာပါတယ် task manager ကိုနှိပ်လိုက်မယ် Okay task manager နဲ့ရောက်သွားပြီဆိုရင်ကျွန်တော်တို့ပထမဆုံးဒူတိုင်းနည်းတော့ကျွန်တော်တို့ဒီကောင်နဲ့တက်ရှင်မှာတက်ပါပေါ့နော်ဒါမျိုးလေးစပြီးတော့ပေါ်တာလေးလည်းရှိမယ်ဆိုလို့ရှိရင်ဘယ်လိုပဲပေါ့ကျွန်တော်တို့ more detail ကိုသွားမယ်ဒီထက်ရောက်မယ်ဒီထက်ရောက်ပြီဆိုကျွန်တော်တို့ performance တွေကိုတခါပြန်သွားရမယ်နော် performance နဲ့ရောက်ပြီဆိုရင်ကျွန်တော်တို့ performance နဲ့မှာအများကြီးရှိတယ်ကျွန်တော်တို့ပထမဆုံး CPU ရောက်မယ် CPU မှာတစ်စကျွန်တော်တို့သွားရမှာက memory သွားရမယ်ဒီထဲမှာကျွန်တော်တို့တကယ်ကြည့်ရအောင်ကျွန်တော်တို့ memory အမျိုးအစားကမှာ DDR2 လား DDR3 လား DDR4 လားကဒီမှာတစ်ချက်ကြည့်ရမှာဖြစ်ပါတယ်ဒီနေရာလေးမှာပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော် laptop မှာဆိုရင် DDR3 တုံးထားဖြစ်ပါတယ် DDR3 ပေါ့နော်ပြီးတော့ slot အပေါ်ပါမှာပါ2 speed ကဘယ်လောက်လဲဆိုတော့ကျွန်တော်ဒီမှာကြည့်ရမှာ2 speed ဒီမှာ speed မှာ1600 MHz ရှိတယ်နော်ပြီးလို့ရှိရင် slot u က2 or 2ဆိုတော့ကျွန်တော်နှစ်ခုစလုံးကိုတုံးထားတယ်ကျွန်တော် laptop ကတော့ DDR3 1600 speed နဲ့ကျွန်တော်တို့ကျူရဲထည့်တာပေါ့နော်အဲ့တော့ 8GB ကျွန်တော်ဒီမှာ 8GB သုံးထားတယ်ပေါ့နော်ဒါဆိုရင်လူကြီးမင်းတို့ရဲ့ laptop မှာက slot အပေါ်ပါတယ်မပါဘူးဆိုတော့ကျွန်တော်တို့ဒီမှာကြည့်လို့ရတယ်နှစ်ခုစလုံးကိုသုံးထားတယ်ဆိုရင်ကျွန်တော်တို့ပဲ2 of 2ဆိုပြီးပါမယ်ဟိုတစ်ခုလွတ်နေရဆိုလို့ရှိရင်1 of 2ပေါ့နော်ဒီမှာတစ်ခုပဲ300သေးရဆိုတော့ပြန်မယ်ပြီးလို့ရှိရင်ကျွန်တော်တို့ speed 1600 speed ဖြစ်နေမယ်နော်ဆိုတော့လူကြီးမင်းတို့အနေနဲ့လူကြီးမင်းတို့ရဲ့ laptop တွေမှာ memory တိုးချင်တဲ့အခါတော့တစ်စက္ကန့် memory တိုးလို့ရလားမရဘူးလားပြီးလို့ရှိရင် memory ပါမျိုးစားထည့်ရမှာလဲဆိုတော့ကျွန်တော် service site မှာသွားပြီးတခုကမေးကြည့်စရာမလိုတော့ဘူးဒီနေ့လေးတိုင်းကျွန်တော်တို့စမ်းကြည့်လိုက်လို့ရှိရင်ဒီမင်းတို့ရဲ့ laptop မှာ memory မျိုးစား DDR3 speed ဘယ်လောက်ဟုတ်ပြီနော်ပြီးလို့ရှိရင်ဘယ်လောက် GB ဆိုတာကိုကျွန်တော်တို့တန်းသိပါတယ်ဆိုတော့လူကြီးမင်းတို့အနေနဲ့အချိန်ကုန်လဲတက်တာတယ်ကိုတိုးချင်တဲ့ပမာဏအတိုင်းကျွန်တော်တို့ဘယ်လောက်ကြာနိုင်လဲဆိုတာကို charges ကဘယ်လောက်ရှိရဲဆိုတာကိုမေးပြီးတော့တိုးလိုက်အောင်ဖြစ်ပါတယ်ဟုတ်ပြီနော်ဆိုတော့ဒီနေ့လေးတိုင်းသွားလို့လည်းရတယ်နောက်ထပ်တစ်နည်းကကျွန်တော်တို့ command prompt နဲ့သွားတာပေါ့နော်ကျွန်တော် command prompt ဆိုတော့ကျွန်တော်တို့ window ဒီကောင်လေးမှာကျွန်တော်တို့ cmd ဆိုရိုက်လိုက်မယ်ဟုတ်ပြီကျွန်တော် cmd ဆိုကြာလိုက်ရင်ဒီတစ်ချက်ခောက်မယ်Okay ကျွန်တော်ဒီမှာပါရိုက်မှာလဲဆိုတော့ CMD မှာဟုတ်စေ sorry CMD မှာကျွန်တော်တို့ WMIC space တစ်ချက်ချမယ် MEMORY CHIP memory shift ဆိုတာရိုက်ပြီးတော့ကျွန်တော်တို့ keyboard ကနေပြီးတော့ enter key လေးကိုနှိပ်လိုက်ပါအဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ laptop ထဲမှာပေါ့နော်ဘာမျိုးစား slot ဘယ်နှခုတုံးထားတယ်ဆိုတာကိုအချမ်းဖြင့်ကြည့်လို့ရတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါဆိုရင်1600 speed ဟလာ memory physical memory ဆိုပြီးပြနေရင်ကျွန်တော်တို့ဒီမှာအပေါ်မှာ slot တစ်ခုအောက်မှာ slot တစ်ခုကျွန်တော်တို့နှစ်ခုတုံးထားခြင်းဖြစ်ပါတယ်တကယ်လို့လူကြီးမင်းတို့ဆက်မှာက slot တစ်ခုတည်းတုံးထားတယ်ဆိုရင်တော့ကျွန်တော်တို့ဒီမှာပုံစံတစ်မျိုးလေးပဲပြနေမှာပေါ့နော်ဒီတစ်ချောင်းလေးဖြစ်မယ်ပေါ်တစ်ချောင်းလေးဖြစ်မယ်ဒါမျိုးပြနေမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဆက်မှာဆိုရင် physical memory ကကျွန်တော်နှစ်ချောင်းသုံးတာပြည့်တဲ့အတွက်အပေါ်အောက်နှစ်ခု position ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါတော့အချက်မြင့်ကြည့်တဲ့အနည်းပေါ့နော်ဒီမှာဆိုလို့ရှိရင် DDR ဘလောက်ပါညာဆိုတော့ကျွန်တော်တို့ကြည့်လို့မရအောင်မသိဘူးပေါ့နော်ချက်ချင်းမသိနိုင်ဘူးကျွန်တော်တို့ခုနက task manager ကနေပြီးတော့တဲ့နည်းလေးကတော့ DDR ဘလောက်ဟလာ speed ကဘလောက်လို့ရှိရင် slot ကနှစ်ခုရှိရဲနောက်ခုလွတ်တယ်ဆိုတာကိုချက်ချင်းသိနိုင်ခြင်းဖြစ်ပါတယ်ဆိုတော့ဒီနေ့လေးတိုင်းလူကြီးမင်းရဲ့ laptop တွေမှာ memory တိုးချင်တဲ့အခါအဆင်ပြေပါလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ